Celebrity Update. ကိုရီးယားနိုင်ငံတဲ့လူသိများထင်ရှားလာခဲ့ပြီး2009ခုနှစ်မှာ The Best of Melody World Winner ဆုကိုလည်းရရှိထားတဲ့အဆိုရွှေဖြိုးမောင်ကိုပရိသတ်တွေအားလုံးယဉ်နိမ့်ပြီးသားဖြစ်မယ်ထင်ပါတယ်။သူမကတော့အမှုပညာအလုပ်တွေလှုပ်ရှားတာနဲ့သွားပြီးမယ်။ပရိသတ်တွေနဲ့တော့ဘယ်တော့မှအဆက်အသွယ်မပြတ်ခဲ့ပါဘူး။ဒီနှစ်စပိုင်းလောက်မှလည်းအလွမ်းနဲ့ရန်ကုန် Stronger တချင်းတွေကို online ကနေတဆင့်ထွက်ရှိခဲ့ပြီးပါပြီ။သူမရဲ့တချင်းအေးအေးလေးတွေရောတချင်းမြူးမြူးလေးတွေရောအားပေးကြတဲ့ပရိသတ်တွေကိုသူမကိုယ်တိုင်အမှုပညာလှုပ်ရှားမှုနဲ့ပတ်သက်ပြီးပြောပြလာတာကကြရဲမှာလှူရှားမှုကတော့အမှားပါပေါ့အဓိကကတော့ harmony ဆိုဖြစ်တာများတယ် harmony ကအဟောပေါ့ဒီ show ပွဲတွေမှာဆိုတဲ့ harmony တော့မဟုတ်ပေါ့နော်ကိုကျော်တီဟာနဲ့နှစ်ယောက်ကဒီ harmony group ဖွဲ့ထားတယ် binary star ဆိုတဲ့ harmony group လေးလေအဲ့ဒါကျတော့ဒီ series ထွက်တဲ့အကိုတွေညီမတွေမောင်နေပေါ့နော်သူတို့အတွက်ကိုကအနောက်ကနေ backing harmony အဖွဲ့လှုပ်ထားတာအဲ့အတွက်လိုက်နေပါတယ်ဟုတ်မှ missing ကိုသဘောကျတယ် missing လောက်ရတာလေဟိုဒီအတန်ဟိုအတန်လေးကိုလိုမျိုးပို့ပြီးကောင်းအောင်လို့ချိန်ညှိရတာလေးကိုပို့သဘောကျနေတယ်ဒါပေမဲ့အဲ့ missing ပညာကလည်းအရန်ခက်ခဲနေတယ်ဆိုတော့သိရတယ်ဗောနော်ပညာအများကြီးတနည်းနည်းနည်းလောက်သင်ပြီးတော့မှဒီ missing ပညာကအရန်ဟိုတိုးတက်အောင်လုပ်ရတာဆိုတော့ဒီခု missing ဘိုင်းမှာပဲ missing စရာတွေကနည်းတယ်လေးမြန်မာနိုင်ငံမှာတိတ်မရှိဘူးဆိုတော့အဲ့ဟာလေးကိုလည်းကိုစိတ်ထဲမှာရှိရတယ်ဒါပေမဲ့အကုန်အဲ့လိုမျိုးပေါ့အများကြီးရင်းနှီးရမှာဆိုတော့အဲ့ဒါအတွက်လည်းကိုစဉ်းစားနေတော့အစားတော့ mini album ဆိုပြီးတော့လုပ်ထားတာ5ဘုတ်6ဘုတ်လောက်ဗောနော်ဟိုပျော်အောင်နေကြည့်လို့လည်းပြန်ထည့်ချင်တယ်ဆိုတော့အားလုံးမှာတော့5ဘုတ်6ဘုတ်လောက်ရှိသွားပြီအစ်စ်ဆိုလို့ရှိရင်လုံးဝအစ်စ်ချွတ်ချွတ်ဆိုလို့ရှိရင်တော့3ဘုတ်လောက်ရှိသေးရဗောနော်မထွက်သေးတာပေါ့အဲ့တော့မဟုတ်ပါ single song နေနဲ့တလားတဘဝဖြတ်ရမလားဒါမှမဟုတ်ရင် album live ပဲထွက်ရမလားဆိုပြီးတော့အဲ့လိုအခုတိတော့စဝေစွာဖြစ်နေတာပေါ့ album live ဆိုရင်တော့ကြာမှာပေါ့နော်ဆိုတော့ဒီအခွေကူရာတို့နောက်ဒီအခွေချက်ကိုဟိုက print over လုပ်ဖို့အတွက်ကိုဒီ CD ချက်မှာ cover ကလုပ်ဖို့တွေပါအများကြီးကြံသေးရဆိုတော့အဲ့အစ်စင်နေရတော့ဘာမှမလုပ်ရသေးဘူးဆိုတော့အဲ album ဆိုရင်တော့ကြာအောင်မယ် single song နေနဲ့ဆိုရင်တော့အမတလားတဘဝတော့အဲ့လိုမျိုးထွက်သွားဖို့တော့စဉ်းစားရှိပါတယ်ဟုတ်အစ်စ်တော်ဟိုပေါ့လောလောဆယ်လုံးဝမတီးရသေးတဲ့တခြင်းတော့ကိုယ့်လက်ထဲမှာရှိရလဲရှိရလုံးဝအချောကင်ထားပြီးတော့ပရိသတ်စီမရောက်သေးတဲ့တခြင်းလေးလည်းရှိနေရပါတော့ဟုတ်အဲဒီလားတော့ကတော့လောလောဆယ်နည်းနည်းဟိုခွာလိုက်အောင်မယ် February တော့လည်းထွက်ထားဆော်လေအဲနောက်တစ်ပုတ်ကိုနည်းနည်းလေးအမြူအဲ့လိုပေါ့နည်းနည်းလေးဟိုလူကြိုက်များနိုင်မယ်ပုံစံလေးထွက်လာနိုင်အောင်လို့ကစဉ်းစားရအောင်ပါဆော်လေဟုတ်တခြင်းတွေကလည်းအစ်စ်တွေကအများကြီးစတိုက်ထွက်နေရဆော်ကိုယ့်တခြင်းလေးလို့လူကြားတွေကိုတိတ်မရောက်မှလည်းစိုးနေရပါဘောဟုတ်ဆိုတော့ရွှေဖြိုးမောင်ကတော့အခုချိန်မှာနှွေးထွေးတဲ့မိသားစုဘဝကိုပိုင်ဆိုင်ထားပြီးတော့ပျော်ရွှင်စွာနဲ့ဖြတ်သန်းနေတယ်လို့သူမရဲ့အမှုပညာမိသားစုကိုဘလို့အချိန်ပေးပြနေလဲဆိုတာကိုတော့သူမရဲ့အဖြေစကားထဲမှာပဲနားထောင်ကြည့်ရအောင်နော်ဟုတ်အခုအဆိုအမမိဘကနေစာပြေးမိတ်ဆက်ပြေးလိုက်မယ်နော်အမအဖေရဲ့အမေရဲ့ပေါ့အခုလောဆယ်အမအကူရီးယားလည်းအိမ်အောင်ကြောက်ပါရဲ့ဆိုတော့သူတို့ကလည်းသူတို့ခွဲထွက်ပြီးတော့နေနေကြရေးပေါ့အမလည်းရှိအမအမေမှာပဲနေနေပါတယ်အမဖေရဲ့အမေရဲ့အမရဲ့အမမျိုးသားရဲ့နောက်အမသားလေးရဲ့ပေါ့ဟုတ်ကဲ့ဟုတ်အမဆက်မလုပ်တာဂျားထဲမှာအဲ့ဒီကိုရန်တော့တချင်းလေးထွက်ပြီးမှအမဘန်အလုပ်လုပ်လိုက်သေးရဲ့ဘန်ဝန်ထမ်းလုပ်လိုက်တော့ဂျားထဲမှာနှစ်နှစ်ခွဲလောက်ကဘာမှမလုပ်ဖြစ်တော့ပြန်အဲ့လိုနဲ့ကွာသွားပြီးတော့2014ကျမှကိုရန်တော့audio cd ဆိုပြီးထွက်သွားတယ်အဲ့လိုမျိုးထွက်သွားပြီးနောက်ပိုင်းလဲဒီ audio cd ကဟိုပရိသတ်တွေစီတိတ်မရဘူးဆိုတော့ကိုယ့်ကနေကိုစိတ်တက်တွေကြာပြီးတော့ vcd မထွက်ဖြစ်တော့ပြန်အဲ့လိုမျိုးတွေအဲ့လိုမျိုးရိုက်ထားတော့ရိုက်ထားတယ်အဲ့ကိုရန်တော့ album နဲ့ကသချင်း3ဘုတ်လောက်တော့ဒီ mtv ရိုက်ထားတယ်အဲ့တုန်းကကိုအိမ်အောင်မကြသေးဘောနော်ရိုက်ထားပြီးတော့အမဒီယာကို album light ဟိုဒီ dvd ထွက်မယ်ဆိုပြီးတော့သူအားခဲပြီးရိုက်တော့ရိုက်တယ်ဒါပေမဲ့အဲ့လိုမျိုးအိမ်အောင်ကြပြီးကြတော့လဲခလေးပါရွာတဲ့ခါကြတော့အကွာဝသွားပြန်ရောအဲ့လိုမျိုးတွေဖြစ်နေတာဗောဟုတ်အခုလရှိရတော့အမော်ဒီကလေးနဲ့ပဲလုံးလိုက်ချလိုက်လိုက်ရောသူကျမကြီးပေါ့နော်အဲ့လိုမျိုးသူကျမကြီးသူစားတော့ဒါတရားလေးနဲ့ပဲကိုအချိန်ကုန်နေရပေါ့နော်အမီတယောက်ဖြစ်လာတယ်ဆိုတော့လေဟုတ်ပုံမှန်ချိန်ကတော့ဒီလိုပဲပေါ့ပွဲရှိတဲ့အခါဆိုလိုက်တယ်အဲ့လိုမျိုးဒီနောက်ပိုင်းလေးတွေတော့အခုပွဲလေးလည်းနည်းနည်းရှိလာတယ်ဆိုတော့ဆိုလိုက်တာပေါ့နော်ခကြီးတွေပါရဲသွားအဲ့လိုပေါ့ဒါမှမဟုတ်မိသားစုနဲ့အဲ့လိုမျိုးဒီညနေပိုင်းတွေပါရဲအဲ့လိုမျိုးငါးဆိုင်ပါတော့ကြွေးရတာပါအဲ့လိုမျိုးတော့ဖြစ်တာပေါ့နော်အဲ့လိုလေးပဲပုံမှန်လေးပဲအိမ်မှာပဲချိန်ကုန်ဖြစ်တာများပါတယ်စတူဒီယိုသွားတာတော့အဲ့ harmony ရှိတဲ့အခါတော့နောက်အချင်းအစ်စ်တွေတွင်းတဲ့အခါတော့အဲ့လိုမျိုးပေါ့နော်ဆိုလို့ရှိရင်တော့အပေါ့ဒီရွှေဖြူမအောင်ပေါ့နော်အပီးနေကြတဲ့ပြသက်တွေအားလုံးကိုလည်းထပ်ပြီးတော့ကျေးဇူးတင်ပါတယ်လို့ဘာလို့ဆိုတော့ဒီအမှုပညာလမ်းကြောင်းရှောက်ရလဲအခုနောက်ပိုင်းကတိတ်ပြီးတော့မလွယ်တော့လीဘာလို့ဆိုတော့အစောတော့လည်းအရန်များလာတယ်တချင်းနေအစ်စ်တွေ creation တွေအရန်ကောင်းမှသာပြသက်တွေစီကိုရောက်တာဆိုတော့နောက်ကန်နဲ့လည်းဆိုင်မတင်နဲ့နော်အဲ့လိုဆိုတော့အဲ့လိုအများကြီးဖြတ်တန်းပြီးမှအောင်မြင်မှုတခုရဖို့အတွက်လုပ်ရတာဆိုတော့ရွှေဖြူတွေလည်းအခက်ခဲတွေအများကြီးရှိနေပါတယ်လက်ရှိကလည်းအကိုကစိတ်ရှိသလောက်မလုပ်နိုင်ဘူးဖြစ်နေရဆိုတော့လीဆက်ပြီးတော့လည်းစူးစမ်းသွားပါမယ်လို့အဲ့ရွှေဟိုတနေ့က Facebook မှာတင်ခဲ့တယ်လို့ကိုလှူခြင်းတဲ့နေရာလေးမှာလည်းဆက်လက်ပြီးတော့အလှူတန်းလေးလည်းလှုပ်သွားခြင်းပါတယ်လို့အဲ့ကြရင်လည်းပါဝင်ခြင်းနဲ့ပြည်သက်တည်ရှင်ပါဝင်လို့ရပါတယ်လို့